ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့တဲ့စစ်ကောင်စီဟာရခိုင်မှာရှိတဲ့ရိုဟင်ဂျာတွေကိုစတင်စစ်မှုထမ်းခိုင်းဖို့ဖမ်းဆီးထားရှိနေတဲ့ဆိုတဲ့သတင်းတွေဟာမဟုတ်မမှန်ဖြန့်ချီတာဖြစ်တဲ့ဆိုပြီးတီးခဲ့တဲ့ရက်ပိုင်းတွေအတွင်းကစစ်ကောင်စီကတုံ့ပြန်ပြောဆိုထားတာပါ။ဒါပေမဲ့မတ်လ6ရက်နေ့ကထွက်လာတဲ့ဗီဒီယိုဖိုင်ထဲမှာတော့စစ်တွေ ITB ဒုက္ခသည်စခန်းတွေကရိုဟင်ဂျာလူငယ်အရေးအတွက်ခန့်မှန်းခြေ300ကျော်ကိုစစ်ဝတ်စုံတွေဝတ်ခိုင်းထားပြီးတော့ဂိုဒေါင်ကြီးတစ်ခုထဲမှာထိုင်ခိုင်းထားတာကိုတွေ့ကြရပါတယ်။ဒါအပြင် VOA ကလက်ခံရရှိတဲ့အဲ့ဒီဗီဒီယိုဖိုင်ထဲမှာရခိုင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးကျော်သူရလာရောက်ကြီးစုကြီးကြပ်နေတာလည်းတွေ့ရပါတယ်။ရိုဟင်ဂျာတွေကိုစစ်တင်တန်းတွေပေးတာလက်နက်ပစ္စည်းတွေတက်ဆင်ပေးတာတွေရှိနေတယ်ဆိုတာကိုဒေသခံရိုဟင်ဂျာတွေက VOA ကိုအတည်ပြုပေမဲ့ရခိုင်တပ်တော် AA နဲ့တိုက်ပွဲဖြစ်နေတဲ့နေရာတွေကိုရိုဟင်ဂျာတွေကိုပို့ဆောင်တာရှိမရှိအတည်ပြုလို့မရသေးပါဘူး VOA ကလက်ခံရရှိခဲ့တဲ့စစ်ယူနီဖောင်းတွေပေးဝတ်ထားတဲ့ရိုဟင်ဂျာတွေကိုလာရောက်ကြည့်ရှုတဲ့ရခိုင်နယ်လုံးဝင်ကြီးဗီဒီယိုဖိုင်နဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရကိုမေးမြန်းထားပေမဲ့ဒီသတင်းထုတ်ပြန်ချိန်အထိတုံ့ပြန်ချက်မရသေးပါဘူးရခိုင်တပ်တော်နဲ့တိုက်ပွဲတွေမှာအကြီးအကျယ်ရှုံးနိမ့်နေတဲ့စစ်ကောင်စီဘက်ကသူတို့တက်အင်အားတွေကိုဖြည့်တင်းရေးလိုအပ်ချက်အပေါ်မှာရခိုင်မှာပြေးစရာမြေမရှိဖြစ်နေတဲ့ဒုက္ခသည်စခန်းကရိုဟင်ဂျာတွေကိုအတုံးချနေတာဖြစ်တယ်လို့ NUG အမျိုးသားညီညွတ်ရေးအစိုးရဒုတိယလူ့ခွင့်ရေးဝန်ကြီးဦးအောင်ကျော်မိုးက VOE ကိုပြောပါတယ်အစတော့ကတော့သူတို့အတီလေးဒီသတင်းစာမှာရောလူပြောရေးစုခွင့်ရှိတဲ့လူတွေရောပြောခဲ့တာရှိတယ်ပေါ့ရိုဟင်ဂျာတွေကနိုင်ငံသားတွေမဟုတ်တဲ့အတွက်ကြောင့်မို့လို့ဟာစစ်တင်တဲ့သူတို့ပေးကြအကြောင်းမရှိဘူးဒါမဟုတ်ဘူးမမှန်ကန်ဘူးဆိုတဲ့ဒီဝါဒချင်းချင်းတွေလုံနေတဲ့သတင်းမှားတွေလွတ်နေတယ်ဆိုပြီးတော့ပြန်လည်ဆွတ်ဆွေးပြီးတော့ပြောဆိုသွားတာတွေရှိတယ်အဲ့တော့ဒါကတော့လက်ပူးလက်ချက်ကျွန်တော်ကဒီမှာတမ်းမရရတဲ့အခါကျတော့သူတို့ကငကူကလေးကပြောင်းလဲအရှက်မရှိတိတ်ခါမရှိလိန်တက်တယ်ဆိုတာကကျွန်တော်တို့ကသိတယ်ဒါပေမဲ့ဒါတွေဖြစ်နေတယ်ဆိုတာလည်းမြေပြင်ကသတင်းအခိုင်အမာရတာလို့ကျွန်တော်တို့စီးရီးတွေစဉ်းနေတယ်ဆိုတာသိရတာဖြစ်တယ်ပေါ့အဲ့တော့ဒီ new find တွေရရှိကြအဖြစ်ဒီဟာတွေကိုကျွန်တော်တို့ကထက်ဆင့်တည်ပြုနိုင်တယ်သူတို့လိန်နေတယ်ဆိုတာကိုအပြည့်သူသိအောင်အများပြည့်သူသိအောင်ကျွန်တော်တို့ခြားပြနိုင်တယ်ပေါ့လေအဲ့တော့တစ်ဆက်တည်းပြောမယ်ဆိုရင်တော့ Ranger တွေရဲ့အခြေအနေကတခြားဗမာပြည်မှာရှိတဲ့လူမျိုးစုတွေရဲ့အခြေအနေတွေကအတူမနေဘူး။ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီ Ranger တွေကိုတိမ့်နှက်ချီတဲ့ Ranger တွေကိုဒုက္ခသစ္စာခံတွေမှာသူတို့ကစေစွန်းနှစ်တစ်ခုကြောင့်ပိတ်လောင်ထားတဲ့အခါကျတော့ဒီဥပဒေကိုစပြီးအကောင့်တွေဖော်မယ်ဆိုလို့ရှိရင်ဒီ Ranger တွေကထွက်ပြေးစရာအကြောင်းမရှိဘူး။သူတို့ကြီးကြီးပြေပြေနဲ့ဒီဟာစစ်တပ်နဲ့တွေကိုခံယူနေတဲ့ပုံစံတော့မဟုတ်ဘူးကျွန်တော်တို့မြေပြင်နဲ့အခြေစစ်မိတဲ့လောက်ကလေဟုတ်ကဲ့အဲ့တော့ရိုဟင်ဂျာတွေကမလိုလားဘူးဆိုပေမဲ့လေအခုဗီဒီယိုထဲမှာတော့သူတို့ကိုမဖြစ်မနေဟိုစစ်မှုထမ်းခိုင်းတဲ့အခြေအနေမျိုးတွေ့ရပါတယ်ဆိုတော့အကျိုးဆက်တွေကဘာတွေဖြစ်လာမလဲရှင့်အရှိကကျွန်တော်ပြောတယ်လူဒီရိုဟင်ဂျာတွေကသားလောက်ကွင်းတွေပြေးပြင်ခံထားရပြီးတော့ဥမာ6နှစ်အရွယ်ကလေးတယောက်ကဒုက္ခသစ္စာခံကိုရောက်သွားတယ်ဆိုလို့ရှိရင်အဲ့ဒီကလေးကဒီအခုချိန်ဆိုရင်16နှစ်ပြည့်ပြီပေါ့အဲ့တော့ပြင်ပကဘာမှာသူဘာဖြစ်နေလဲဆိုတာသူမသိဘူးအဲ့တော့အဲ့လိုနေရာမျိုးကိုတင်းချီတဲ့လူတွေကိုပိတ်လောင်ထားပြီးတော့သွားလာကုန်တဲ့ပြည်ပြည်နဲ့နေရာကိုသွားပြီးတော့ဒီစစ်တင်နန်းတွေပြေးဖို့အတွက်စုဆောင်ရေးတွေလုပ်တယ်ဆိုတာကဒါအာဒီသူတို့ရဲ့ဒီစန္ဒနဲ့အိမ်လုပ်တာမဟုတ်ဘူးဆိုတာကတော့ကျွန်တော်တို့ခေါင်းဆောင်တို့နဲ့ပြောသလိုလူငယ်တွေနဲ့အဒီဆွေးနွေးသလိုပေါ့နော်ဒါသိရတယ်ပေါ့ဒါပေမဲ့သူတို့စီမှာထွက်ပြေးဖို့နေလန့်ဒီတွေမှာမရှိဘူးဒုတိယခေါင်းဆောင်နေလန့်ကမရှိဘူးမရှိတဲ့အခါကျတော့ဒါကိုဟိုမဖြစ်မနေအတင်းကျပ်ဖြစ်အားပေးပြီးတော့လုပ်ရတဲ့ဟာရှိတယ်ဒါပေမဲ့တစ်ဖက်မှာလည်းပဲရိုဟင်ဂျာတွေတည်းမှာတခြားလူမျိုးစုတွေမှာတော့ရှိတာပေါ့လေဒါလူမျိုးစုတည်တည်မှာရှိတယ်စစ်ကောင်စီနဲ့အနေကစီးပွားရေးတွေလုပ်ပြီးတော့သူတို့နဲ့ပေးယူလုပ်တဲ့အဲခေါင်းဆောင်စုသူတချို့ကလည်းရှိတယ်အဲ့တော့ဒီလူတွေကတော့စစ်ကောင်စီတွေဘက်ကနေလိုက်ပြီးစီးယုံတာတွေနဲ့ရှိတယ်ဆိုတာကျွန်တော်တို့ကကြားသိရတယ်ပေါ့လေတစ်ဖက်မှာလည်း NUG အစိုးရနဲ့ရခိုင်တပ်တော်ကြားမှာရခိုင်ပြည်နယ်တွင်းရိုဟင်ဂျာတွေရဲ့အခြေအနေနဲ့ပတ်သက်လို့ဆွေးနွေးတိုင်ပင်မှုတွေရှိနေကြောင်းလဲဥအောင်ကျော်မိုးကအခုလို့ပြောပါတယ်ဒီ AA အနေနဲ့လည်းပဲအာသူကဒီကျွန်တော်တို့ရခိုင်ပြည်နယ်မှာရခိုင်ပြည်ပေါ့ဝင်ရိုဟင်ဂျာတွေတခြားသောလူမျိုးစုတွေတည်တည်ကရင်းချမ်းစွာတူရှင်တွေနေထိုင်ခဲ့တဲ့အဲဒါရကတွေဒီတမန်ကျောင်းတွေထောက်ထားတွေအများကြီးရှိတယ်လည်းလက်ဆက်ဆက်ပဲရှိတယ်အဲ့တော့ဒီလူမျိုးစုတစုနဲ့ကြားမှာမုံတရားတွေအဲဒီဖြစ်သွားပြီးတော့အခြေအနေတရက်ကိုဖြစ်သွားတယ်ဆိုတာကလည်းဒါစစ်ကောင်စီရဲ့လက်ချက်ဆိုတာတိုင်းသိပြည်သိကဘာအသိဖြစ်တယ်ပေါ့အဲ့တော့ဒီနေရာမှာအားလုံးရဲ့စုပေါင်းမှုရိုဟင်ဂျာတွေရဲ့စုပေါင်းဒီပေါ့ဝင်မှုအေးရဲ့ကျွေးမှုဒီဟာတွေကြောင့်ကျွန်တော်တို့ကဒီငင်းချစွာသူရှင်တင်းနေထိုင်လူမှုသဟာစာတာရှင်မှုကိုကျွန်တော်တို့ကနလန်ဒူဂါစာအချိန်မှာပဲစစ်ကောင်စီကအခုလို
လုတ်တဲ့ဟာကြတော့ဒီညဉ့်ညံ့သွားသူရှင်တဲ့နေထိုင်ရင်မှာတော့စိုးရင်ကြာကတော့နှစ်ဖက်လုံးမှာရှိတာပေါ့လေဒါဖက်ဖက်ကနေရှုံနေနေတဲ့စစ်ကောင်စီကဒီလူမတမာတဲ့နေနေနဲ့ဒီထိခိုက်နေတာမျိုးအရှိဆုံးလူတွေကိုထုတ်ပြီးတော့ဒီလူသားတိုင်းတပွေအသုံးပြုတဲ့ဟာကလူမဆန်တဲ့လုပ်ရဖြစ်တယ်လို့ဒီကမ္ဘာတရားရုံးကနေစီပီဆိုင်ရာတရားရုံးကနေထုတ်ထားတယ်ဒီကြားကာလအစီအမံအမိန့်ကိုလည်းပေါ်တင်ချုပ်ပေါက်ရာရောက်တယ်ပေါ့နော်ဒါတွေကိုလည်းစစ်ကောင်စီနဲ့တာဝန်ခံရမယ့်ကိစ္စဖြစ်ပါတယ်